Okay, စကြမယ်နော်ဟလာအခုပြောမယ်ဟလာဝကြရှစ်ကြောင်းပါဆိုလို့ရှိရင် evaluation ပေါ့နော်ဟိုကကိုယ့်ကိုအမှတ်ပေးကြည့်မယ်နော်ကိုယ့်ကိုယ့်အနေထားဘယ်လိုလဲဆိုလားဟလာကိုဒီဘဝရောက်လာတယ်ဒါမှမဟုတ်ဒီ company ရောက်လာတယ်ဘယ်ဘဝဘယ်ပုံစံမျိုးဘယ်လိုအနေထားတယ်ပေါ့နော်ကိုယ့်ရဲ့အခြေအနေကိုသုံးသပ်မယ်ကိုယ့်ကိုဟလာ评价ဆိုတော့ကိုယ့်ကိုသုံးသပ်ကြည့်မယ်评价နော် evaluation နော်နည်းနည်းခက်လာပြီနော်ဟလာ评价လုပ်မယ်နော်ကိုယ့်ကိုအမှတ်ပေးကြည့်မယ်အမှတ်ပေးမယ်ဆိုလို့ရှိရင်ဟလာဟိုနေ့ပေါ့နော်ဘယ်မလိုက်တန်းပေါ့နော်ကိုယ်ဘာဖြစ်တယ်ဆိုဘာပေါ့အတင်းပဲကိုတော်တယ်ကိုကောင်းတယ်လို့တော့ပဲဟုတ်မလဲနော် वो看人很准准是啦တိတ်ပြီးတော့ဟလာလူကိုကြည့်လို့ရှင်ထင်မလွဲဘူးဆိုတဲ့ဘောပေါ့နော်看人很准ဒါလဲကိုကတွေးကြည့်တဲ့စကားပေါ့နော်ငါလူကြည့်ရင်မမှားပါဘူးဆိုတဲ့ပုံစံမျိုးပေါ့နော်လူကြည့်ရင်မမှားဘူးပေါ့နော်မှားခဲ့တယ်ပေါ့နော်မမာဘူးဆိုတဲ့တဘောငါထင်လိုက်မှားခဲ့တယ်ပေါ့နော်ငါကြည့်မှားခဲ့တယ်ဆိုတဲ့တဘော我看人很准我看人很准ဒါကြားဘူးလေနော်ဗမာလူပြောရင်လေငါထင်လွဲခဲ့တယ်ဆိုတော့အေး我看人很准ငါလူကိုကြည့်လို့ရှိရင်အဲ့လူကဘာလဲဆိုလို့ရှိရင်ငါမှန်းလိုက်ပြီဆိုလို့ရှိရင်မမှားတော့ဘူးဆိုတဲ့သဘောဒါကိုကကိုဟလာ evaluation လုပ်တာငါတော်တဲ့အကြောင်းပြောနေတာပေါ့နော်ကဲဒုတိယတစ်ကြောင်း我的心还很年轻ငါရဲ့စိတ်ကတဲ့年轻ဆိုတာနှုတ်သေးတယ်နော်အသက်ငယ်တယ်ဒါအသက်ငယ်ရှင်းစရာစိတ်ကျွန်တော်ရဲ့စိတ်ကနှုတ်သေးတယ်ပေါ့နော်အရင်ငယ်သေးတယ်我的心还很年轻我的心还很年轻年轻是吧ငါစိတ်ကလူလာအိုလာငါစိတ်ကတော့နုပြိုတုံးမဲဆိုတဲ့သဘောပေါ့နော်ကွာကူအမှတ်ပေးတာပေါ့နော်ငါရဲ့စိတ်ကလူလာအိုတော့ရတာနော်ငါစိတ်ကနုနေသေးတယ်我这个人ငါဒီလူကငါကဆိုတဲ့သဘောပေါ့နော်我这个人比较是 compare with သူများနဲ့ရှင်ကြည့်မယ်ဆိုလို့ရှင်ဆိုတဲ့သဘောပေါ့နော်ငါဒီလူကလीသူများနဲ့ရှင်ကြည့်မယ်ဆိုလို့ရှင်ငါဆွေဟဆိုတာအလိုက်တင့်နေတတ်တယ်သူများနဲ့ရှင်ကြည့်မယ်ဆိုလို့ရှင်ငါဒီလူကငါလူကလीအလိုက်တင့်နေတတ်တယ်ဆွေဟဆိုတာအလိုက်ထိုက်နဲ့နေတယ်ပေါ့နော်ဆွေဟနော်ပြီးကြောက်我这个人比较随和随和是啦依赖哪里你的的我的路啊里你们的心情没说路线依赖哪里你的的我这个人比较随和哈一样的有的那么好一样的那么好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 依赖哪里呗那一样的连电的路背的是不是我看人很准ပထမတစ်ချက်ငါလူကြည့်မမှောင်我的心还很年轻啊စိတ်ကနှုတ်သေးတယ်ငါစိတ်ကနှုတ်တယ်ဆိုတာဟိုပျော့ညံ့တာပြောတာမဟုတ်လူတာအိုသွားတာစိတ်ကနှုတ်ပြုံနေတုံးပဲလို့ပြောတာလေ我这个人比较随和随和ဆိုတာအဆင်ပြေတယ်လို့နေတတ်တယ်随便的随和是和平的和然后随和我这个人比较随和 OK 给那么理那么你说你一起来呢我做什么事都很现实做什么事做什么漏的做什么
바룩룩是是了，给啥？把给啥露露？我都很，我对比了现实啥？勒对山的不？我把露露，可能勒对山的，我阿鲁那边露你了么？好，我表那边露你了么？我把露露，我勒对边露钱的，哎，现实。好，为呢？现实，勒对上呢？做什么事我都很现实，做什么事我都很现实。好，为呢？给，我啥比咯？哈啦，丽江话咯，我古刚一月表了咯，讲了丽江话咯，等么讲咯？等么讲说？看啥节哩？奶奶巴拉，我古没脾气啊！我的就那也，生活我的 life 啊。生活，我的 life 啊，很悲惨，很什么 very 悲惨是吧？奇怪是啊，讲的，奇怪是啊，讲的，我不话，人奇怪是啊，讲的，悲惨，悲惨，然后奇怪是啊，讲的，我不话，人奇怪是啊，讲的。我不嘛，那啥哩，是吧嘞？嘞，所以他说，喏，我的生活很悲惨。那的话，我喜欢就喏，这的，喜欢独处着，的孤单你的，喏，的孤单你的，的孤单你太呢，我勉强说的是。这刚绝路，本身没有你的爹。独处是吧？独处，啊，这屋里边啊，这不会这边你的不喏？这刚那边，这刚绝路边你的爹，是吧？我那是阿边不喏？我是，他是个猪呗，手着累。脚是七道个那个笨是吧？胎呢？啊，七道嘞胎呢？嘞嘞胎呢是吧？啊，爬路路，好啦，绵绵山山没修，孤有高崖路得的路不喏？那我不要啦。我是笨手笨脚，笨手笨脚的人。啊，爬六六，去年嘞嘞，哈啦，代表两点多，啊，多了冇，啊，那那东区东区呢，哈啦，的，转转转转，路得的路冇不，然后笨手笨脚，给，我经常说 always，面呢路路，心不在焉，是吧？没把握，谁没把握是吧？你看谁呢？姑娘论你的不好喏，我，看人家如果太你的，谁个跟你要呢？别个如果是发表个教，把没队友，发表来了没队友，哎，这朋友啊，心不在焉哦，可，谁发表你的，都啊对你的哈，哎嘛，他们没事的，给啥，啥没事的，给啥，不啥没事的，给啥，对比谁念的，他们如果老太你的不喏，把嘛，一面拍面皮话个哩，哎，这朋友。我经常心不在焉，啊，心不在焉啊，心不在焉啊，他这个肉的苦嘛，喏，心不在焉是吧？谁天嘛，谁那姑娘论你了，我表了，喏，给他那么厉害，你啥表来没？做什么事我都很现实，喏，他雷公。你报雷公啊咯，报雷公老天啊咯，刚一月表他嘞，我你喏，那么我讲着我的生活很悲惨，啥表表皮，我 life 个人际关系也高呢。我喜欢独处，喏，免得体检没你的，体检有假的。
我是笨手笨脚的人，笨手笨脚是啦，好啦，我念不喏，我古有嘎呀的蚂蚁不喏，古有嘎呀不，古有嘎呀，六得的不，我是笨手笨脚的人啊，必须得古有东西东西有嘞，古有嘎呀有嘞，我配的配呢，一路的朋友，我经常心不在焉，经常是 always。心不在焉，啥？谁呢？姑娘论呀，我表了你喏。给他说，李强阿刚，我家李强啊，阿刚表了，李强啊，我那是阿李的表哥的表了喏。然后三个木那片差别了，几倍吧？挂个 evaluation 了的啵喏。第三点，恁那看了呗？比如说，看啥结巴的？不话哩，吼，恁那过哪里巴的？说咯，吼，你好吗？大家好，哎，这老老没来了，我哩喏，大妹妹。那拍皮嘛呗，打不吐噜吧噜，拍哪话没哩？喏，OK，但是我的 video 可以摘录下来，subscribe 录呗吧，like 录呗吧，看没吧呗？喏，前面记录下来，就那 ever 点评你吧，OK，ever 的 video 你那点评你吧，喏，OK，结束吧。